အရာသားတူဖန်စီခံထားရခြင်းပေခါခံရပြီးဒေဆိုသွားတာကြောင့်ကင်းဒီအမျိုးသားများကကွေတက်ကင်းဒီအက်ဒါတာနုတ်ကိုထောင်းတာနှင်းစေချိုစီချမှတ်လိုက်တယ်လို့ကင်းဒီအက်ကထုတ်ပြန်ပါတယ်ဒီနေ့ဖေဖော်ဝါရီလ22ရက်နေ့ကပီကင်းကောကူရွာမှာနေထိုင်တဲ့အရာသားတူကိုမူရရန်ကဆွဆွဲချင်းနဲ့ဖန်စီထေသေးခေတယ်လို့ဆိုပါတယ်အဲ့လိုဖန်စီထေသေးထားချိန်မှာကင်းဒီအက်တပ်ဖွဲ့ဝင်တချို့က ပေးရထားတဲ့လက်နက်ကိုအသုံးပြုပြီးမရိုကိုင်တဲ့ပေးခတ်မှုဖြစ်တာကြောင့်ဖန်စီခံရထားသူတည်ဆိုတယ်လို့ဖော်ပြပါတယ်။ဒီဖြစ်စဉ်ကိုဘိုးစိုးစားစစ်ဆေးအဖွဲ့ကကနေဦးစိုးစားစစ်ဆေးပြီးစစ်ဆေးကြာနာမှုကိုပထမအဆင့်ပြူဟာစစ်ခိုးရုံးနဲ့ဆောင်ရွက်ခဲ့တယ်လို့ KMDF ကဆိုပါတယ်။အဲဒီနောက်ဘိုးစစ်တရားရုံးချုပ်ကိုဖွဲ့စည်းပြီးကျူးလွန်သူတာသားနှုတ်ကိုစစ်အုပ်ဝေးပေါ်မှာ